ဘာကိစ္စလဲကိုအာကြီးနဲ့စကားလေးပါလေနည်းနည်းပြောတရားရှိလို့ပါပြောပြီးရင်ဒီဝိုင်းကိုကျွန်တော်တကားခဲ့မယ်ကျွန်တော်ရှင်းမယ် ဟေးတင်ထွန်းอ่ะမင်းဆိုတဲ့ကောင်ကမင်းရစရာမရှိပဲနဲ့မင်းအိတ်ကက်တဲ့ထွက်တဲ့ကောင်ပေါ့မင်းဘာလို့ကျင်တာလဲအာကြီးတို့လာမဝေးနဲ့ဒဲပြောပြောမယ်နော်အေးပြောဟိုစိတ်တော့မစိုးနဲ့နော်ကိုကြီးပြောမယ်အဲ့လိုမကြည့်ပါနဲ့ပြောမယ်ကိုပြောမယ်ဟိုတကယ်စိတ်မစိုးနဲ့နော်ပြောတော့ပြောတယ်နေရမှာပဲဒီလိုဗျာဟိုကိုကြီးအာကြီးနဲ့ညီလေးနဲ့ကတယောက်ကထဲသားချင်းတယ်တယောက်အကြောင်းတယောက်ကလည်းပြီးပြီးသားမလားကိုကြီးအာကြီးရဲ့ညီမနှင်းရွယ်လေးကိုဒီကချစ်ညီလေးကမိသားဖာသားပြီးလာတောင်းကျင်လို့ပါဗျာပြောနေဦးမေနေပါကွာပြောငါအာကြီးညီမကိုပြောရလေကွာမင်းနဲ့ပါဆိုင်လို့ဝထိုးတာလေကွာအာကြီးညီမဆိုငါညီမပဲကွာငါလက်ပေါ်ကြီးကြီးလာတာနော်မင်းကွာတရက်ကွာတဲ့သားချင်းကိုမျက်စိရှိမှကြီးပြင်းလာတဲ့ကလေးလေးတွေကိုမင်းဘလို့နှမသားချင်းမစားတာကွာအေးတော်တော်လေကွာမင်းကလေသူ့ကိုပြောပါမင်းကဘာဖြစ်နေရလဲများပါလားများတာဗောမင်းကလေပြောချင်းမျိုးသူ့ကိုပြောမှာဗောအဲ့ဒီဗောမင်းဗျာမင်းမှန်တယ်မန်တယ်အမကန်တယ်မင်းကလေးစားတယ်ရောကျမမင်းကငါ့ညီကိုပဲရကျေးဇူးပါရောက်ပါ